Free Fire เนี่ยปัตตะပြီးတော့တော့ဒါကျွန်တော်တို့ဒါဒီออสตาร์ရှိုးတာအဗင်လေးကိုပေါ့เนาะကျွန်တော်တို့ဒါဖိတ်ကြတဲ့အတွက်ကြောင့်မလို့ကျွန်တော်လာရောက်ပြီးတော့ဒီပွဲလေးကိုလာရောက်တက်တာဖြစ်ပါတယ်ခင်ဗျာဒီမှာအနုပညာရှင်တွေနဲ့စကရင်မာတွေရောနောက်ပြီးတော့တခြားတခြားသောစယ်လီတွေပါပေါ့ပါတယ်နောက်တစ်ခုကပျော်ရွှင်စရာကောင်းတဲ့အစီအစဉ်လေးတွေလည်းအများကြီးဒီနေ့စီဇန်ထားတွေ့ရတဲ့အခါကျတော့ ဝမ်းသာပါတယ်နောက်ပြီးတော့ဒီအဓိကတော့လူငယ်တွေအတွက်ပေါ့เนาะဒီလိုကာလမျိုးမှာအခုလိုမျိုး quality ကောင်းပြီးတော့ပျော်ရွှင်စရာကောင်းတဲ့ game တစ်ခုပေါ်မှာ sporting လုပ်ပေးရတဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်ကဲ့စိတ်လို့ရှားစရာကောင်းပါတယ်ကျွန်တော်ကငယ်တုန်းကတော့ game ဆော့တယ်ပေါ့เนาะဒါပေမဲ့အနုပညာအလုပ်လုပ်ပြီးတော့ဒီမဆော့တာတော့ကြာပြီပေါ့เนาะဒါအခုဒီ covid ကာလမှာတော့နည်းနည်းလေးပြန်ဆော့ဖြစ်တယ်ပေါ့เนาะပြန်ဆော့ဖြစ်တဲ့အချိန်မှာဒီ game လေးနဲ့လည်းကျွန်တော်ကအခုလိုမျိုးပူပေါင်းပြီးတော့မှအခုလိုမျိုးပရိသတ်ကိုဟိုဟာ share လုပ်ပေးရတယ်နောက်တစ်ခုကဒီပါဝင်ပူပေါင်းပြီးတော့ကျွန်တော်တို့အကုန်လုံးပေါ့เนาะဒီ ဒီဂိမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထိတွေ့ခွင့်ရတယ်ပရိသတ်ကိုလည်းပရိသတ်တွေနဲ့ပတ်ဝန်းကျင်ပူးပေါင်းပြီးတော့မှကျွန်တော်တို့နောက်ပိုင်းမှာလှုပ်ရမယ့်အစီအစဉ်လေးတွေလည်းနည်းနည်းလေးရှိရခါကြတော့ဒီကာလလေးမှာတော့ပရိသတ်နဲ့ဒါချမ်းချမ်းဖန်ဖန်ဒီ Free Fire နဲ့ပတ်သက်ပြီးတော့ဒါထိတွေ့ခွင့်ရတဲ့အစီအစဉ်လေးလည်းဖြစ်ပါတယ်ဗျအဓိကတော့ဟိုပါပေါ့စိတ်အပန်းပြေတယ်ဆိုတာတဲ့ကိုစိတ်ရထွက်ပေါက်တစ်ခုပေါ့နော်ထွက်ပေါက်တစ်ခုကကြတော့လူတွေကအများကြီးလေးဟိုစတေးဟုတ်နေလိုက်ရတဲ့များတဲ့အခါကြတော့ပုံမှန်ကျွန်တော်တို့ဟို ဟိုဘယ်လိုပြောလဲခြံနဲ့ဝင်းနေနေတဲ့လူကပြဿနာမရှိပေမဲ့အခန်းထဲမှာနေရတဲ့လူတွေအတွက်တော့တော်တော်လေးဟိုဟာထွက်ပေါက်မရှိဘူးဖြစ်တဲ့အခါကျတော့လေအဲဂိမ်းဆော့တဲ့ဟာလေးကတော်တော်များများလေးဆော့လာကြတယ်ပေါ့နော်နောက်ပြီးတော့တကယ်စကရင်မာတွေအတွက်လည်းတကယ်ဂိမ်းဆော့တယ်ဆိုပေမဲ့လည်းဟိုကျွန်တော်တို့တုန်းကလိုအချိန်ကုန်ပြီးတော့အချိန်ဖြုံးနေတာမျိုးမဟုတ်ဘဲနဲ့တကယ်ဒီစကရင်မာတွေကပတ
ซีโรนโรเนี่ยคอลลาโคเรทลงท่าเนี่ยฮาลีฮาเลยตะเกเลยสิ้นวินลาเสียกาวเนี่ยนอกทุกอ่ะจ้ะတော့โหเราดีษักกองโหเราเกยเนี่ยมาไม่มีบูเลยเนาะไม่มีบูเอาไปแล้วตะเกเรโหป้อเนาะตะเกเรโหที่ปริตัตติก็เลยยังมากเลยป้อเนาะปริตัตติก็เลยที่ที่ว่าป้อเนาะที่คาแรคเตอร์ป้อมาป้อเนาะยังสิ้นวินษาหมู่ชื่ออ่ะจ้ะโกโก้ไดก็เลยสิ้นวินษามีเลยป้อเนาะสรุปပို့ပြီးတော့ဘယ်လိုပြောရမလဲဂိမ်းကိုစော့နေရတာပို့ပြီးတော့တခုခုပေါ့နော်ကျွန်တော်စိတ်ထဲမှာစိတ်ကြည်နံမှုပို့ဖြစ်စေတယ်ပေါ့ရိုးရိုးတာမန်ဇက်ကောင်တခုတည်းစားလို့ရှိရင်တော့အာဒီကိုချိတ်နေတဲ့ဘောလုံးသမားတယောက်ရဲ့ဇက်ကောင်နဲ့အဲဟိုစော့ရတဲ့ခံစားမှုကတော့ဟိုဘယ်လိုပြောရမလဲဒါစော့ဘူးတဲ့လူတွေမှပဲသိမှာပေါ့နော်အဲ့တော့ပရိသတ်ကိုလည်းဒီ Free Fire ဂိမ်းလေးကိုဒေါင်းလုဒ်လုပ်ပြီးစော့ဖို့အတွက်ကိုကျွန်တော်ပြောခြင်းနေပေါ့နော်ဒါစော့ကြည့်ပေါ့နော်စော့ကြည့်တဲ့အချိန်မှာဘယ်လိုခံစားမှုဖြစ်လဲပေါ့နော်အဲ့ခံစားမှုလေးတွေဒီတွေကိုလည်းFree Fire page မှာလာရောက်ပြီးတော့ကျွန်တော်လာရောက်ဆွေးနွေးလို့လည်းရပါတယ်ခင်ဗျဟုတ်ဟုတ်တယ်ပထမတော့ကျွန်တော်တယောက်တည်းစော့တော့နည်းနည်းလေးတော့ပြင်းစရာကောင်းတယ်ပေါ့နော်ဒါပေမဲ့လည်းပြင်းစရာကောင်းလဲဆိုတာကဘယ်လိုပြောရမလဲတယောက်တည်းစော့တဲ့အခါကျတော့ဟိုဂိမ်းက team 1နဲ့စော့ရတဲ့ဂိမ်းဖြစ်နေတဲ့အတွက်ကြောင့်မလို့ဟိုတယောက်တည်းစော့ရတဲ့ဟာနည်းနည်းလေးတော့ဟို6ကတ်ကတ်တော့ဖြစ်တယ်ဒါပေမဲ့အဲ team 1နဲ့စော့လိုက်တဲ့အချိန်မှာအဲသူရဲ့ပျော်ရွှင်မှုကရာဂိမ်းတော့အပြည့်ပေါ့နော်ခံစားရတယ်ဆိုတော့တကယ်ကိုဟို team 1နဲ့စော့ရတဲ့ဂိမ်းလေးတစ်ခုဖြစ်တယ်လို့စော့ရတဲ့အချိန်မှာလည်းစိတ်ကျဉ်နှံမှုကိုအပြည့်ဝပေးနိုင်တဲ့ဂိမ်းတစ်ခုလို့ပြောချင်ပါတယ်ဗျာဟုတ်